ဦးကြီးမြင့်နဲ့ကျွန်ုပ်ဟာငယ်မိတ်ဆွေတွေဖြစ်ကြပါတယ်။ဒါပေမဲ့ဦးကြီးမြင့်ဟာကျွန်ုပ်ထက်အသက်9နှစ်လောက်ကြီးတဲ့အတွက်ကြောင့်ကျွန်ုပ်ကသူ့ကိုလေးစားသမှုနဲ့အကူလို့ခေါ်ပါတယ်။သူကရန်ကုန်မြို့အလုံးရက်မှာရှိတဲ့တီလီမင်္ဂလာဈေးကြီးမှာဈေးရောက်ပါတယ်။သူရောက်လာကယာဒီကုံမျိုးစုံဖြစ်ပါတယ်။ပြောင်ဖူးပေါ်ချိန်မှာပြောင်ဖူးကစုံပေါ်ချိန်မှာကစုံဦးရောက်ပါတယ်။ဦးကြီးမြင့်ဟာရိုးသားပြီးကြိုးစားသူဖြစ်ပါတယ်။ဒါပေမဲ့သူ့ဇနီးကတော့ကျမ်းမာရေးမကောင်းပါဘူး။သမီးကလည်းအိမ်တော်ကြီးအဆင်မပြေပါဘူး။ဒါကြောင့်သူ့ဆိုင်လေးမှာယာဒီကုံတွေကဝေဝေဆဆရှိလိုက်ပြက်လိုက်နဲ့ဖြစ်နေပါတယ်။ဒီနေ့မှာသူ့ဇနီးနေမကောင်းလို့ကျွန်ုပ်စီမှာရောက်လာခဲ့ပါတယ်။ကျွန်ုပ်ကကျွန်ုပ်တို့နေတဲ့ရက်ွက်လမ်းထိပ်မှာရှိတဲ့လက်ဖက်ရည်ဆိုင်ကိုခေါ်ပြီးသူကြိုက်တဲ့လက်ဖက်ရည်နဲ့အဲ့ခံပါတယ်။ဦးကြီးမြက်ကငါမင်းစီကိုကိစ္စရှိလို့လာတာကွာ။ကိစ္စကတော့မင်းအမကြီးနေမကောင်းလို့စေကန်းသွားဖို့ဝေ2000လောက်ကြီးပါကွာ။ငါမကြမ်းပြန်ဆက်ပါမယ်လို့ပြောပါတယ်။အဲ့ဒီခါမှာကျွန်ုပ်ကရပါတယ်အကိုရဲ့နာရေးဆိုတော့ကူညီရမှာပေါ့။ဒါပေမဲ့ကျွန်တော်ကိုအလုပ်ခုလုပ်ပေးရမယ်။အဲ့ဒီကျွန်တော်တောင်းတဲ့အလုပ်ကိုလုပ်ပေးမှပဲကျွန်တော်ကငွေချေးမှလို့ဦးကြီးမြက်ကိုဈေးကင်လိုက်ပါတယ်။အဲ့ဒီခါမှာဦးကြီးမြက်ကကဲပါကွာမင်းကိုလုပ်ပေးရမယ်အလုပ်ကိုသာပြောကွာ။ငါအခုချက်ချင်းလုပ်ပေးမယ်။အကိုအမြဲလုပ်ပေးရမှာဗျာ။တခါတည်းလုပ်လို့မရဘူး။မင်းကလည်းဈေးကင်လိုက်ရကွာ။ကဲပြောမှသာပြောငါလုပ်ပါမယ်လို့ဦးကြီးမြက်ကပြောပါတယ်အဲ့ခါမှာကျွန်ုပ်ကအကိုလုပ်ပါမယ်လို့ဂတိပေးပြီးပြီနော်ကျွန်တော်ကလုပ်ပေးရမယ်အလုပ်ကအကိုနေ့စဉ်ပတိစိတ်ပေးဖို့ပဲကျွန်ုပ်ကဒီလိုဦးကြီးမြက်ကိုပတိစိတ်ခိုင်းလိုက်တဲ့နေရာမှာသူကအလုံးအံ့ဩသွားပါတယ်သူထင်နေတာကကျွန်ုပ်ကသူ့ကိုတခုခုလုပ်ခိုင်းမယ်လို့ထင်နေပါတယ်အခုတော့မစီမဆိုင်သူ့ကိုပတိစိတ်ခိုင်းလိုက်တဲ့အခါမှာသူ့မျက်နှာကအံ့ဩငေးမောပြီးကျွန်ုပ်ကိုကြည့်နေပါတယ်ဒီမှာပဲပဒီမစိတ်ရင်မင်းငွေမချီဘူးပေါ့ဟုတ်လားအကူပဒီမစိတ်ရင်ကျွန်တော်ငွေမချီဘူးဗျာအဲ့ဒါခက်တာပဲကွာငါမှပဒီမရှိဘူးကွာပြီးတော့ငါဘလို့စပြီးပဒီစိတ်ရမလဲဆိုတာကိုမသိဘူးကွာအဲ့ဒီတွေ့တော့အကူမပူနဲ့ဗျာပဒီတကုံးကျွန်တော်လူမယ်ပြီးတော့ပဒီစိတ်နီးကိုကျွန်တော်ပေးမယ်ဗျာဒီလိုငါပဒီစိတ်တော့ဘာအကျိုးထူးမှာလဲကွာအကျိုးကထူးပါပြီးကောလားဗျာပထမအနေနဲ့အကူပဒီစိတ်ခြင်းကြောင့်ကုသိုလ်ရမယ်ဒုတိယအနေနဲ့ကမြတ်စွာဘုရားရဲ့တရားတော်ဟာအကာလိကောဓမောလို့ဆိုပါတယ်။အချိန်ခါမရွေးအကျိုးပေးသောတရားတော်မြတ်ဖြစ်ပါတယ်။အဲဒါကြောင့်အကိုဟာမြတ်စွာဘုရားရဲ့တရားတော်မြတ်သို့မဟုတ်ဂုံတော်မြတ်ကိုပတိစိတ်ခြင်းကြောင့်အချိန်ခါမလစ်ပြန်ပြီးအကျိုးပေးပါလိမ့်မယ်။ဒါပေမဲ့အဲ့ဒီအကျိုးတရားကိုမျှော်ကိုးပြီးပတိမစိတ်ရဘူးနော်။ပတိစိတ်တဲ့အခါမှာကြီးညိုတရာတရားနဲ့သာစိတ်ကိုပြူပြူစင်စင်ထားပြီးစိတ်ရမယ်လို့ကျွန်ုပ်ကဦးကြီးမြတ်ကိုပြောလိုက်ပါတယ်။ကျွန်ုပ်ကဦးကြီးမြတ်ကိုပြောရတဲ့အတွက်ကြောင့်မောသွားပါတယ်။ဒါကြောင့်ရင်ငွေကျန်းတစ်ခွက်ကိုမောတောင်းလိုက်ပါလေ။ငါဘလောက်ကြကြမင်းမဒီကိုဆက်ရမှာလဲကွာ။ဆက်ရှိရက်သေးပါဗျာ။တကယ်လို့လူမှုရေးစီးပွားရေးကျန်းမာရေးမထူးခြားလာဘူးဆိုရင်တော့ဆက်မစိတ်နဲ့ပေါ့ဗျာ။အကိုဘွားထူးခြားလာမယ်ဆိုတော့ဆက်စိတ်ပေါ့ဗျာ။ဘယ်နဲ့လဲ။အေးဒါဆိုရင်စိတ်လိုက်ကွာ။ဒီနေ့ကစပြီးငါပြီးစိတ်မယ်။ဦးကြီးမြက်ကသူပဒီစိတ်မဲ့အကြောင်းကျွန်ုပ်ကိုလိုက်လိုက်လဲလဲဂတိပေးပါလေ။သူနဲ့ကျွန်ုပ်လက်ဖက်ရည်ဆိုင်ကထားပြီးကျွန်ုပ်အိမ်ကိုပြန်လာခဲ့ပါလေ။သူလိုချင်တဲ့ငွေ2000ကိုကျွန်ုပ်ချီးလိုက်ပါတယ်။ပြီးတော့ကျွန်ုပ်အမျက်နှိုးထားတဲ့ပဒီကိုအပ်လိုက်ပြီးနမော၅ချက်ပဒီစိတ်နီးကိုရေးပေးလိုက်ပါတယ်။ဒီနမော၅ချက်ပဒီစိတ်နီးဟာရှေးသူတော်ဇင်ကြီးတွေအမျက်နှိုးထားပြီးအစဉ်ပွားများတဲ့နီးဖြစ်ပါတယ်။ဒီနမော၅ချက်ပဒီစိတ်နီးမှာနမောတတဘုရားရှိခိုးကိုပြန်လဲခွဲချမ်းစိတ်ဖြာပြီးပွားတဲ့နီးဖြစ်ပါတယ်။ဒီပဒီစိတ်နီးကိုပွားများအားထုတ်သူတိုင်းမြတ်ဗုဒ္ဓရဲ့ဂုံကျေးဇူးတော်ကြောင့်လူမှုရေးစီးပွားရေးကျန်းမာရေးတွေတည်တာထင်ရှားစွာအကျိုးပေးပါတယ်။ဒါကြောင့်ဦးကြီးမြတ်ကိုဒီပဒီစိတ်နီးကိုပွားများပဒီစိတ်ကိုရေးပေးလိုက်ခြင်းဖြစ်ပါတယ်။ပဒီစိတ်နီးကတော့နမော၅ချက်စီးပွားတက်၁နမောတတပဒီတစ်လုံးချပြီး၃ဘတ်စိတ်ပါ။၂နမောတတဘဂဝတောပဒီတစ်လုံးချပြီး၃ဘတ်စိတ်ပါ။၃နမောတတအရဟတောပဒီတစ်လုံးချပြီး၃ဘတ်စိတ်ပါ။၄နမောတတသမတမုဒ္ဓောပရိတလုံးချပြီး၃ဘတ်စိတ်ပါ၅နမောတတဘဂဝတောအရဟတောသမတမုဒ္ဓတပရိတလုံးချပြီး၃ဘတ်စီစိတ်ပါအဲ့ဒီပရိစိတ်နည်းကိုပေးပြီးနေ့စဉ်မနက်တိုင်းမှာကိုလက်အုပ်တင်ပြီးပန်းရေချမ်းစီမီးတွေကိုမြတ်စွာဘုရားကိုကတ်လို့ပြီး၅ပါးသီလခံယူပြီးဒီပရိစိတ်နည်းကိုကြီးညိုတရာတရားထားပြီးစိတ်ကိုမာချလိုက်ပါတယ်ဒီလိုနဲ့ဦးကြီးမြင့်နဲ့ကျွန်ုပ်မတွေ့ကြတာကတလားလောက်ကြာပါပါတယ်ကျွန်ုပ်လည်းမိမိပြပြရှိနေစဉ်မှာအထုတ်ကြီးတထုံးနဲ့ဦးကြီးမြင့်ရောက်လာပါတယ်။သူ့
ကိုရအထောက်ကြီးကကစုံဥတွေဖြစ်ပြီးကျွန်ုပ်ကလေးတွေစားဖို့ယူဆောင်လာခြင်းဖြစ်ပါတယ်။ဘယ်လိုလဲအကိုပဒီကိုစိတ်ရလာလို့ကျွန်ုပ်ကမင်းမိလိုက်ပါတယ်။မင်းကိုအဲ့ဒီအကြောင်းကိုပြောချင်လို့တမင်လာခဲ့တာကွာ။မင်းကိုပဒီပေးခဲ့ပြီလို့ငါပဒီစိတ်ခဲ့ရတာ။အဲ့ဒီအချိန်မှာငါမှကျွေးတွေကလည်းဝိုင်းလို့ဒီကြားထဲမှာမင်းတူမကတမောက်ကွာ။မင်းအမကြီးကလည်းကျမ်းမကြီးချူချာနေတော့ငါအုံနောက
ောက်ပဲဒါပေမဲ့တပတ်လောက်ကြာတော့ငါစိတ်တွေငြိမ်လာတယ်ငါအမြင်တွေကြည်လင်လာတယ်ငါဆုံးဖြတ်ချက်တွေမှန်ကန်လာတယ်အရင်ကငါရစရာရှိတဲ့ကြွေးဟောင်းတွေပြန်ရလာတယ်အယောင်းဝယ်လဲကောင်းလို့လာတယ်ကွာမင်းအမကြီးလည်းနေကောင်းသွားပြီကွာဒါဟာမင်းရဲ့ကျေးဇူးကြောင့်ပေါ့ဒါကြောင့်မင်းကြွေးကိုအခုငါလာပေးတာလို့ပြောပြီးသူကျွန်ုပ်စီကယူသွားတဲ့အကြွေးကိုပြန်ဆက်ပါတယ်ဦးကြီးမြင့်ရဲ့ကောင်းတဲ့ရင်ကိုကြားရလို့ကျွန်ုပ်ဝမ်းသာကြည်နူးမိပါတယ်မင်းကိုဝမ်းသာစရာတခုပြောရအောင်မယ်အဲ့ဒါကမင်းပေးလိုက်တဲ့ပတိစိတ်နည်းကိုငါမသေးမချင်းပတိစိတ်ကြီးဘုရားကုံတော်တွေကိုကြီးညိုသွားဖို့စိတ်ပိုင်းဖြတ်လိုက်ပြီကွာအဲ့ဒီခါမှာကျွန်ုပ်ကကောင်းလိုက်တဲ့ဆုံးဖြတ်ချက်ပါအခုကျွန်တော်တာလူခေါ်ပါတယ်လို့ကြည်နူးမစုံပြောလိုက်မိပါတော့တယ်